ဒီကားလာရင်တော့ငါတင်မမလားဟဲ့လူပြင်းပြင်းနေမလားတချို့ကားရောတယ်လူပြင်းနေလို့တင်လို့မရလို့မောင်းထွက်သွားမျိုးရှိရလေအဲ့လိုမျိုးလည်းရှိတော့တင်လို့ရပါမလားပေါ့အဲ့ဒါတော့အမေနဲ့ကားမတိုင်ရောင်းနေစိတ်ပူပါတဲပြီးတော့ဟိုပေါ့ကာမတိုင်အောင်ထွက်တယ်ဗျကာမတိုင်အောင်ထွက်လာပြီးတော့အဲကားဆောင်တော့နည်းလေးတော့ကြားတယ်အဲအဲ့လိုနေတခါတည်းရလို့ရှင်နေသူတို့တွေကဟိုကျွန်တော်လိုက်မယ်ဆိုတော့တင်းနေတော့တခါတည်းကျရင်သူတို့ကမောင်းထွက်သွားတာရှိအဲ့ဒါကျတော့လေကိုရီးယားသူတို့အပြေပြောလို့မရဘူးသူတို့မှလည်းအကြောင်းတစ်ခုအကြောင်းပြောလို့ရနားလေပြေးပြေးနားလေပြေးကိုနောက်ကားပဲဆောင်တနည်းကသူတို့ရှင်ဟိုကတော့တပတ်ကျော်လောက်ကအဲဟိုပေါ့ကားဆောင်နေနေခေးတဲ့တယောက်ကကလေးလေးခြေတန်းခြေတန်းနဲ့ကျွန်တော်တို့ကားခက်ခဲမှဆိုလို့တားပြီးတော့ရက်ပြီးတယ်ဗောနော်တားလဲတော့အဲ့အတော်ကြီးလိုင်းအောင်ပြီးအဲ့ကသမားရက်တယ်ဖိလစ်ဘတ်တို့ရေမလဲဘုမလာပြီးဆိုလက်ညှိုးထုတ်ပြတော့အားဆိုပြောပြီးတော့အောင်းထပါအဲ့တော့ကျွန်တော်မမီအနေတော့ကျွန်တော်အနေနဲ့ဒီနောက်ကျတာအဖြစ်သွားတော့နောက်ကျလို့ပဲဗောနော်ကိုယ့်ကိုယ်ကိုယူဆပြီးတော့စစောလေးကိုရီးယားထားပြီးထွက်တယ်အားကြောင့်ကျွန်တော်စစောထွက်တာကျို့ကြော်လည်းနေရထပေးရရှိတယ်ကျို့ကြော်လည်းနေရထမပေးရရှိတယ်။ပြီးတော့တစ်ခါကြီးလည်းကျွန်တော်မတက်စီရတာပေါ့နော်။ရောက်တဲ့နေရာအထိကိုမတက်စီပါရဲ့။အဲတချို့ကြော်လည်းအဲနေရထပေးရဆိုရင်ပေါ့စီပေါ့စီလောက်တဲ့တွေ့ရရှိ။အဲလည်းမထပေးချင်လို့ပေါ့နော်။ကိတ်ကနေကိုစီလာရတယ်။အဲလိုထပေးရမှမသိဘူး။သူကကိတ်ကစီမှလည်းတော့ဘာဖြစ်တယ်ညာပြီးတော့အမျိုးမျိုးပေါ့ပြောနေကြရလည်းရှိတယ်။ဟိုတနေ့ရဆိုကျွန်တော်အဲ81စီရပေါ့နော်။ဟိုတူရလည်းအဲ့လိုကြီးမကြုပ်ဘူး၆နဲ့နေရထမပေးရထမပေးရနဲ့အဲရင်မောင်းပြောတာ။အခုလည်းမပြောနေတော့တော့ငါတီတူလည်းပြောတယ်ပေါ့နော်။မကြောက်ကြောင်ဆောင်နေရည်တော့ပြောနေတော့လို့ပေါ့။ညာလေကျွန်တော်စီးနိုင်နေဆိုရအစီရောအဲ့မတ်တိုင်လေကြောက်ကျွန်တော်ဆင်းရမတ်တိုင်ကြောက်ကျွန်တော်မဆင်းနိုင်တော့ဘူးဘာလို့ချက်ချက်တောက်ပြီးတော့လေချက်တွေလည်းကျင်းတယ်အခုတော့မနေအာယူပြီးဆင်းရတယ်အဲ့လိုမျိုးတော့အခက်ခဲရှိကျွန်တော်စိတ်မကောင်းတာကအပြောင်းလဲတစ်ခုလုပ်ခဲ့ကြတယ် YBS ကျွန်တော်လုပ်ခဲ့ကြတယ်ဒီလိုအပြောင်းလဲအရွေကြီးတစ်ခုလုပ်တဲ့အချိန်မှာကိုထဲတွင်မစဉ်းစားဖြစ်ခဲ့ကြဘူးအရင်တော့ကမစဉ်းစားခဲ့တဲ့ခက်ဆက်ဆက်ကိုကျွန်တော်နေနေ It's okay let it be ထားလိုက်တော့ဒါဒီလိုအပြောင်းလဲကြီးတစ်ခုလုပ်တဲ့ခါမှာတော့ပါလာတဲ့ပါလာဖို့တည်းကျွန်တော်ချင့်ကပ်ခဲ့ပြီးမြင်အကြောင်းမျိုးမျိုးကြောင့်ဆိုစကလုံးနဲ့ပဲကျွန်တော်တို့လည်းကြံခဲ့ကြဒီအပြောင်းလဲကြီးတစ်ခုလုပ်တဲ့အစကတည်းကမတန်ဆွမ်းနေတဲ့ထဲတွင်စဉ်းစားခဲ့ရင်အခြေအနေတခုကတော့ဆိုးလို့ရတယ်အလုတ်ไก่ခွန်းလန်းတဲ့သူသူ့ရဲ့ဘဝအည်သွေးတွေမြင့်ဘဝအလုတ်ไก่ခွန်းလန်းမရဘူးဆိုရင်သူပါလာလို့ဘယ်လိုလုပ်လဲဒီလုပ်ငန်းတွေဒီကိုယ်အိမ်နဲ့အမြဲတမ်းနီးတဲ့အိမ်ပတ်ဝန်းကျင်မှာရမယ်အလို့ဘယ်လွယ်မလဲเนาะအဲ့တော့ public transportation ဒီအခြေခံအကျဆုံးဖြည့်ရှင်းရလဲလွယ်တယ်ဗျဖြည့်ရှင်းရလဲလွယ်တယ်အခြေခံအကျဆုံးဖြည့်ရှင်းပေးဖို့ဖြည့်ရှင်းပေးတင့်ဆုံးကဏ္ဍမှာပါတယ်ကျွန်တော်တို့လူတို့ဒန်းတူကျွန်တော်တွေးပြရပါတော့เนาะဒီ public transportation ဒီအရင်အရေးကြီးပါတယ်အရေးကြီးဆုံးကဏ္ဍတစ်ခုမှာပါတယ်အခြေခံအကျဆုံးလည်းဖြစ်တယ်ဖြည့်ရှင်းဖို့လည်းလွယ်ပါတယ်ဖြစ်ရှင်ပေးတင်ဆုံးကဏ္ဍလေးဖြစ်ပါတယ်တော့တော့ဒီမတန်ဆွမ်းသူတွေလည်းပဲဘီသူဘီသားတွေမှာပါတယ်တိုင်းသူဘီသားတွေမှာပါတယ်တော့သူတို့လည်းလူသားတွေဖြစ်တဲ့အတွက်ကြောင့်လူအခွင့်အရေးသူတို့လည်းအခွင့်အပြေပေါ်ရတဲ့
မတန်ဆွမ်းသူရဲ့အခွင့်အရေးဆိုတာလူပုံတွေပါဒါဝင်ကျွန်တော်ပြောရတယ်နောက်တစ်ခုကဒီလိုပုံကိုယ်တွေနဲ့ကလေးတငယ်တွေအတူပဲပေါ့နော်သူတို့တွေရဲ့ရတဲ့ရလိုက်တဲ့အခွင့်အရေးကိုပြေဝါလုပ်ပေးလိုက်မယ်ဆိုရင်ပညာသင်ကြားခွင့်ပြေဝါလုပ်ပေးလိုက်မယ်ဆိုရင်ဒါသူတို့တွေရဲ့ဉာဏ်ကြီးဟာတစ်ခါတစ်ခါကျကိုတက်တော့ဟိုတားနေတာတွေကျွန်တော်တို့ကတွေ့ရပါတယ်အဲ့တော့တားနေတဲ့ဆိုတော့ဉာဏ်ကြီးဆိုတော့မြင်ရတာပေါ့အဲ့တော့ဒါကိုကျွန်တော်တို့ကသူ့အခွင့်အရေးကိုအပြေဝါပေးပြီးတော့သူ့ကိုလေ့ကျင့်ပြုစုပြုထောင်ပေးလိုက်မှသာလေဒီကလေးရဲ့ဉာဏ်ကြီးကထွက်လာတာပါအဲ့တော့ကဘာပေါ်မှာလည်းအင်ပဒံမှตัวเนี่ยบอกว่าเอ็มบรานကိုထူးချွန်ထက်မြက်တဲ့ပညာရှင်ကြီးတွေမတန်ဆွမ်းပညာရှင်ကြီးတွေအများကြီးရှိပါတယ်ကျွန်တော်တို့တွေ့ပါတယ်ဝီချဲရနဲ့ဟလာဒီတကယ်သိပ္ပံပညာရှင်ကြီးတွေတော့ရှိပါတယ်လူတွေကိုတွေ့ဥချဲရဘောကနေသင်္ကန်းစာတွေပို့ချနိုင်တယ်ဘာမောက်ခါကြီးတွေရှိပါတယ်မတန်ဆွမ်းပါဘူးအဲ့ဒီလိုပုံကိုတွေကိုကျွန်တော်တို့ကဒီမတန်ဆွမ်းခွင့်ကြီးမပေးခဲ့ဘူးဆိုရင်ဒီပုံကိုမျိုးတွေကပေါ်လာကြအကြောင်းမရှိဘူးဆိုတော့ဒီလိုပုံကိုမျိုးရဲ့ဉာဏ်ကြီးကတာမန်လူမရှင်းနိုင်ဘူးဆိုတော့မရှင်းနိုင်တဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ကျွန်တော်မျိုးတော်မျောက်မပေးဘူးဆိုရင်အဲ့လိုပုဂ္ဂိုလ်ပေါ်လာပါမဟုတ်ဘူးဆိုရင်တိုင်းပြည်အတွက်ကိုလူသားတွေအတွက်ကိုအများကြီးနစ်နာပါတယ်ဒါကြောင့်ကျွန်တော်တို့ကမတန်ဆွမ်းသူတွေရဲ့အခွင့်အရေးကိုကလေးတငယ်တွေရဲ့အခွင့်အရေးကိုကျွန်တော်တို့အားလုံးဝမ်းပြီးတော့လေးစားကြဖို့လိုမယ်လို့ကျွန်တော်ပြောချင်တာပါစိတ်တပိုင်းဆိုင်ရာလိုအပ်သလိုမိဘတွေကလည်းလိုအပ်တယ်တချို့ကတာသမီးကမတန်ဆွမ်းဆိုပြီးတော့အိမ်ထဲမှာအောင်းတာခုနကကျွန်တော်လိုပေါ့ကျွန်တော်ဆိုလို့ရင်ဒါဒီရောက်မှသာခွန်အားပြတ်သွားတာသွားရတာလည်းလိုရကံရသွားတယ်ကျွန်တော်ဆိုအိမ်ထဲမှာဆိုရင်ဘယ်မှမထုတ်မိဘတွေကလည်းလိုတယ်ပေါ့နော်မတန်တဲ့ကြောင့်လို့အိမ်ထဲမှာပဲထားရဘယ်မှမလိုဘူးပေါ့သမုဒ္ဒရာဖြစ်စေချင်အပြင်ကိုလှုပ်စေချင်တယ်ဒီလိုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပေးစေချင်တယ်ပို့စေချင်မတန်ဆွမ်းတဲ့အနေနဲ့လည်းဒီစိတ်တကြီးကြီးချမ်းမနေနဲ့သွားစေချင်တယ်လာစေချင်တယ်မကြုံရသေးဘဲနဲ့အခက်အခဲကိုမကြောက်စေချင်ကြုံပြီးတော့မှအခက်အခဲကိုပြည့်စုံနေတယ်နဲ့ဘာကြောင့်ခက်ခဲရတယ်ဘာလို့မလို့ရမယ်ဆိုတော့စဉ်းစားနေချင်တယ်။နောက်ဘာလို့ပြအခက်ခဲရှိရင်ပြောစရာပဲအဲ့ခက်ခဲရစိတ်တက်ကြစရာမဟုတ်ဘူး။အဲကြုံရတဲ့ခက်ခဲပြောစရာပဲ။ဆောင်းဆိုအမြဲပြောတယ်။ခက်မဲ့တာခက်တယ်ဒါအပြောတယ်။ဘာလို့ခက်တယ်ခက်သွားပြီမလဲတော့အဆင်ပြေအောင်လုပ်ရတဲ့နည်းလမ်းတွေရှိတယ်။အဲ့တော့အဲကြောင့်ဒါအပြောတယ်။ပုံမျိုးလည်းသဘောကျတယ်